မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာလွင်ဦးဟန်ရေးသားထားတဲ့ဧည့်စိမ့်ဆိုတဲ့ပရလောကဇာလံကောင်းတွေတဘကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာချိန်က1998ခုနှစ်မတ်လ22ရက်တနင်္ဂနွေနေ့နေ့လယ်အနက်ရောင်ရေရှိုးပါအမျိုးသားကားစီးရစစ်တောင်းထရာကိုဖျက်ကျော်လာပြီးဟောမျိုးဘက်သို့ဦးတီကတရရိပ်ပြင်းနေလေတယ်ထူကားပေါ်မှာတော့အသက်25နှစ်အရွယ်ယောက်ျားလေး4ယောက်လိုက်ပါလာကြပြီးတယောက်နဲ့တယောက်နောက်ပြောင်ကြီးစဲနေကြလေတယ်ကိုလေးမင်းယူလာတဲ့ဒူးရင်းသေးကနမ်းလိုက်တော့ကွာမူးနောက်ပြီးအန့်ချင်းလာပြီအောင်မှာဒူးရင်းသေးကိုမြန်နမ်းသေးပါလေနဲ့မြစ်စိန်ပေါက်တဲ့အီးကြတော့တလန်းလုံးအားရပါရရှူလာမဟုတ်လားဟဲ့ကိုလေးရာငါပေါက်တဲ့အီးကဒူးရင်းသေးနဲ့ရောနေတော့ဒီကောင်ဘယ်သိမလဲကွာရုပ်တမကောလေးတဲ့တော့ငါ့ဘက်ကိုဖင်ကြွပြီးတော့လှဲနေတာငါမသိဘူးမြတ်နေလားငါလည်းလှုပ်ချင်လို့လှုပ်ရတာမဟုတ်ပါဘူးကြော်ဝေရဲ့မော်လမြိုင်မှာစားလာခဲ့တဲ့မြားတွေပြန်ထုံနေရတာနှမျောလို့မင်းတို့အပင်ပန်းခံပြီးတော့လှုပ်ပင်းနေရတာပါဟုတ်တယ်ကြော်ဝေမျက်စိန်တောက်ချင်းရောက်တာငါလည်းမြင်တယ်မော်မော်လည်းမယူလိုက်ရလို့မနာလို့ဖြစ်နေတာကိုလေးမင်းပထွေကိုလေးကိုဆွဲတတ်မနေနဲ့ကိုကောင်ကပြန်ကားမောင်းလို့မောင်းနေတာကိုလေးငါတို့ဘက်အစိတ်ဝင်စားနေကောက်ခီးဆိုင်မောင်မင်းလဲငါတို့နောက်လှဲ့မကြည့်နဲ့ကားကြော်ရင်ရှေ့ကိုကြည့်ပြီငါတို့ကငါတို့အလုတ်ဆက်လုတ်လိုက်အောင်မယ်လာကြော်ဝေးရှူစရာရှိရဆက်ရှူအဲ့ဒီကောင်တွေခီးဆိုင်မနေနဲ့ဟာခွေးတခုမင်းဖေကိုပြောင်းမှုရုံနဲ့စုမှရတော့မယ်ကြော်ဝေးမြစ်စင်ကပြောင်းမှုရုံလောက်တော့ပြင်းနေတယ်မပြောဘူးလောက်မှအတော်ပဲလို့ပြန်ပြောလိုက်ကွာဟိုလေမင်းကမှအမြောက်ဆန်နဲ့အဆင်ပြေမှာကိုလေကောက်ကြီးဆိုင်မောင်မကွာငါအသေးတည်းရားလို့ကွာမောင်မောင်လဲတေးရမှာကြောက်နေလို့လားကားပေါ်မှာပါလာတာမင်းတယောက်တည်းမဟုတ်ဘူးကွာတေးရမှာမကြောက်တဲ့သူဘယ်သူရှိလို့လဲကွာမင်းကဒီလောက်ရုံပါလေမင်းသေးငရေကြမဲ့ကောင်တေးရဖြစ်မဲ့ကောင်ငါတေးရဖြစ်လို့ကတော့ကွာမင်းကိုရင်သွလာချောင်းမှာမင်းကငါ့ကိုတေးရကြောက်တယ်များထင်းနေလားမြစ်စင်မင်းသာတေးရကြောက်တယ်လားငါတရေကြောက်တကောင်မဟုတ်ဘူးကမင်းနဲ့ကိုလေးသာကြောက်တတ်တာဟဲ့ဟာမင်းနဲ့ငါနဲ့လောင်းချစားကြီးချမလားဘလို့လောင်းချင်တာလဲမောင်လက်ငါတို့ညမောင်ကအိမ်ပြန်မယ်တွေ့ရတင်ချိုင်းကောင်ကအုတ်ကူပေါ်မှာအရက်ထိုင်တော့မယ်ကွာကြောက်လို့အရှုံးပေးတဲ့သူကတဝိုင်းစာရှင်းရမယ်အုတ်ကူပေါ်မှာအရက်ထိုင်တော့တာလောက်နဲ့တော့မရဘူးလေကွာဂူဘောကနာမည်တွေကိုအကုန်ခေါ်ရမယ်လောက်လိုက်လိမ့်မြစ်စိန်ဟာဟဲ့ဟောက်လေးမင်းကကြောက်နေတော့ကြော်ဝေးစားလိုက်ရအောင်လို့ပြောတာကိုလေးဘောမရောက်ခင်ချောင်းပေးမှာရက်ကွာလမ်းပေးမှာထိုင်တော့ရအောင်โอเคနေရာကောင်းတာနဲ့ရက်ပေးမယ်ကောင်းပြီကိုလေးဒီနေ့ညတော့အိမ်ပြန်ရောက်ချိန်မှာရောက်မှာဟေးတရေနဲ့မောင်မောင်လက်တို့လက်ဝေးပဲလေးကြီးရတော့မှာကွာမြစ်စိမင်းကိုအရင်ဆုံးထိုးမိတော့မယ်ဗဇက်ကလည်းဖောက်ဖင်ကလည်းပေါက်တစ်ချက်မှညင်မနေဘူးကိုလေကြော်ဝေမြစ်စိန်နဲ့မောင်မောင်လက်တို့ကငဲတငဲချင်းများဖြစ်ကြသလိုပြောမနာဆိုမနာဖြင့်ချစ်ခင်ကြတော့သူများလည်းဖြစ်ကြလေတယ်ကိုလေးတို့တငဲချင်း၄ယောက်ထဲမှာဘာသာကြားဆိုလို့မောင်မောင်လက်တစ်ယောက်သာရှိပါတယ်မောင်မောင်လက်မှာဘာသာရေးအယူသဲမှုမရှိပဲရောက်ရာနေကျုံရာစားတတ်တဲ့သူတစ်ယောက်ဖြစ်ပြီးအနောက်တိုင်းလက်ဝေးထိုးတတ်တဲ့နေရာမှာလည်းအလွန်တော်သူဖြစ်ပေတယ်ကိုလေးနိုင်ငံခြားမှပြန်လာတဲ့အခါတိုင်းတငဲချင်း၄ယောက်စုံပြီးခရီးထွက်လဲပတ်ကြစမြဖြစ်လေတယ်အခုလဲမောင်မောင်လက်ရဲ့ဆွေမျိုးများရှိရာမော်လမြိုင်မြို့သို့ခရီးထွက်ရမှပြန်လာခဲ့ကြခြင်းဖြစ်ပေတယ် Range Rover ကားလေးကအရှိန်ဖြစ်ပြေးလွှားနေရမှအပြေးပြေးချင်းအရှိန်လျှော့ကဘောချောင်းပေးမှရှိတဲ့တစ်ပင်ကြီးတစ်ခုအောက်သို့ညင်ညင်သက်သာထိုးရက်လိုက်လေတယ်ဟာမိုက်တယ်ကိုလေးနေရာတော့ရှယ်ပဲမြစ်စိန်ကကားပေါ်မှာဆင်းပြီးပတ်ဝန်းကျင်ကိုလေးလာကြည့်ရင်ကိုလေးကိုလှမ်းအောင်ပြောလိုက်တယ်မြစ်စိန်ပုံမှာကွန်ပျူတာသူကဘာငါးတွေပါလဲမသိဘူးမေးကြည့်ကွာမြည်မလို့လားကိုလေးငါတို့မှအမဲကြော်တွေလည်းပါတယ်လေအေးလေလက်လက်ဆက်ဆက်စားရတာပေါ့ကိုလေးအစိမ်းတော့မစားတော့ပါဘူးနော်မောင်မောင်လက်ကကားပေါ်မှာမဆင်းသေးပဲကိုလေးကိုမေးလိုက်လေတယ်
ငါလှုပ်ပေးပါမယ်မောင်လိုက်ရဘာမှစိတ်မပူစမ်းပါနဲ့အေးပါမင်းကပေါက်ကရလှုပ်တယ်လို့ကျိုးပြောတာလားမောင်မောင်လက်ကျိုးဝင်စင်းကြလေကွာပလင်းတွေခွက်တွေယူနေလို့ပါဟာမင်းမေကလောပဲလက်ကြီးတက်တက်ဆင်းသွားတော့ဘာနဲ့တောက်ကြမလဲကွာကျော်ဝေကကားနောက်ခံထဲမှာရက်ပလင်းနဲ့ခွက်များစားစရာတောက်စရာများကိုလှမ်းနိုင်နေရင်မှမျက်စိန်ကိုတစ်တစ်ခွက်ခွက်ဆဲလိုက်လေကျော်ဝေဟာမင်းပြောမှပဲငါ့အမေရောအမရောလင်ကန်တွေကောင်းနေလိုက်ကြတာတေချင်းစိုးမင်းကဆဲလဲမနာပြောလဲမနာနဲ့ကောနားစရာလားရောက်ဖရဲ့မင်းကငါ့ရဲ့ရောက်ဖအရင်ချာကြည့်ပါကွာငါနမောင်မင်းနဲ့ပေးစားမယ်စားခွေးကိုအမိဖြတ်ပြီးတော့ပေးစားလိုက်မယ်ကျော်ဝေအီးပေးယူလာတဲ့မျက်နှာလေးတော့ထောက်အောင်ကွာခွေးတောင်သာတော်တော့ဖိမြင့်စိန်နဲ့ကျော်ဝေတို့နှစ်ယောက်အပြန့်လှန်ပြောနေကြတဲ့စကားများကြောင့်ကိုလေးနဲ့မောင်မောင်လက်တို့ပါဥတက်မတက်ရင်မောလိုက်ကြလေတော့တယ်အကိုကြီးဘာငါးတွေပါလဲဗျရောင်းဖို့မပါဘူးညီလေးအင်းစားတော့ပဲရတယ်နွေရသည်ဆိုတော့ချောင်းရီကြတယ်ကွပါတဲ့တည်းကနည်းနည်းတော့ခွဲရောက်ခဲ့ပါကိုရညီတို့ကနိုင်ငံခြားမှာနေကြတာဗျဒီလိုငါလက်လက်ဆက်ဆက်မစားဘူးဟုတ်တယ်ကိုဒီကောင်နေတဲ့နိုင်ငံကအီသီယိုးပီးယားလေစားစရာဆိုလို့မျက်တော်မရှိဘူးဟုတ်တယ်ကိုဒီကောင်မမွန်လက်နေတဲ့နိုင်ငံကလည်းဘင်္ဂလားဒေ့ရှ်လေအခုကြားဘူးမှာပေါ့ခေါ်တော်လူမျိုးတွေလေစင်းရဲလိုက်တာမှာခွက်တစ်ခုတည်းကိုဖွင့်စည်းလိုက်ရေတောက်လိုက်လုံနေရတာတေချင်းစုကာလနာမြစ်စိန်ညီလေးတို့ကပြောတတ်တယ်နဲ့တူတယ်မင်းတို့ကိုကြည့်ပြီးတော့အကိုတော်ပြောလာတယ်လို့ပဲအကိုမှငပနော်ရဲ့ဇလာဘီယာရဲ့ပဲပါတယ်လိုချင်ဇလာဘီယာတွေယူလိုက်ကွာ6កောင်လောက်တော့ရှိမယ်နဲ့တူတယ်ကိုသမားကြီးကပလိုင်းထဲကိုချောင်းကြည့်ပြီးငားများကိုမြေပြင်ပေါ်တို့တွန်ချလိုက်လေတယ်အကိုဘယ်လောက်ပေးရမလဲမပေးပါနဲ့ညီလေးရာမင်းတို့ကလက်လက်ဆက်ဆက်မစားဘူးဆိုလို့စားကြည့်စေချင်တာဟာကျေးဇူးပါကိုရာတကယ်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငံလာလည်နဲ့လက်လက်ဆက်ဆက်ကျွေးပါမယ်ကိုလေးမင်းနေတာဘယ်နိုင်ငံလဲပြောပြလိုက်လေကျွန်တော်နေတာဖင်လန်းမှာပါကိုအကိုလက်လက်ဆက်ဆက်စားရင်ကျွေးပါမယ်ဟာအကိုကဘကိုးကြော်ပြီးတော့ဘယ်နေရာမှာရောက်ဘူးတာမဟုတ်ဘူးကွာရတယ်ကိုဖင်လန်မသွားနိုင်ရင်လေဒီမှာပဲသူ့ဖင်လန်ပြီးတော့လက်လက်ဆက်ဆက်စားလိုက်ပြီးတော့ဒီကောင်ကသဘောအရမ်းကောင်းလားခွေးတောင်သာမြင့်စင်ကိုသမားကြီးထွက်သွားတာနဲ့ကိုလေးတယောက်လက်စွမ်းပြရန်အတွက်ငားများကိုတောက်ရင်နဲ့ဆေးကြောလေတော့တယ်အကြီးကိုမခွာဘူးလားကိုလေးမမလက်ငားကိုဟားလာပါလှုပ်ပြရအောင်မလားအကြီးကိုနေတယ်ဘယ်လိုလုပ်ပြီးစားမလဲကွာရှာမရှိနဲ့ချောင်းဆက်ကိုဆင်းပြီးတော့ရွှွန့်နေတူးလာခဲ့။နောက်စလုံးလုံးမလို့လားကိုလေး။အေးဟုတ်တယ်။မင်းအမအကိုလာပိုးတဲ့ကောင်လေးကိုစော်မလို့။ဟဲ့ကိုလေး။သူ့အမအကိုလာပိုးတဲ့ကောင်လေးကိုမင်းစော်စရာတော့မလိုဘူး။သူ့အမကိုယ်တိုင်ထွက်စော်နေတာ။အိမ်ရှိမှလူတွေများလုံးလုံးမောင်မောင်လက်တောင်ရေခဲရေရောင်းနေရတာကွာ။ဟာဒီကော။ငါရေခဲရေရောင်းစရာလားကွာ။ငါအမစီအစော်လာခံတဲ့ကောင်လေးမောရင်တောက်လို့ရအောင်အလကားတိုက်နေတာကွာ။လောက်ပါမောင်လေးရာချွတ်သားထူးဆန်းပါငါခင်မလို့ကွာအေးပါကွာငါသိပါတယ်အမေပြောနေရမမောင်လက်ကကိုလေးတို့ကိုရဲကြဲကြဲမျက်နှာပြကြည့်ပြီးချောင်းဆက်တို့ဆင်းသွားလေတော့တယ်ကျော်ဝေမင်းနဲ့မျက်စိန်တို့ကတထောင်လောက်မြေချင်းတူးကြကွာကိုလေးတထောင်လောက်တူးရင်မျက်စိန်အရင်နဲ့မဖြစ်နိုင်ဘူးကွာတူးမဲ့တူးတထိုင်စာလောက်တူးမှာပေါ့အေးပါတေချင်းစိုးရဲ့မင်းတို့ပါကျင်းနဲ့ထည့်ပြီးတော့အီးရှူခိုင်းပါမယ်ကျင်းနဲ့မှဆိုတော့အားရပါရရှူလို့ခေါင်းတာပေါ့ကွာဝေးသောင်းစားမင်းမူလို့တော့တွေးပြီလားမှတူးကြပါဟာငါလက်မအားလို့ပါအေးပါဟာတူးစရာသွားရှာလိုက်အောင်မယ်ကျော်ဝေးနဲ့မြစ်စိန်တို့မြေတူးရန်ပြင်ဆင်နေတဲ့အချိန်မှပဲမမောင်လက်တယောက်ရွှွန့်မြောက်ကိုင်ပြီးချောင်းဆက်မှတက်လာနေလေတယ်ကိုလေးကမမောင်လက်လက်ထဲမှာရွှွန့်မြောက်ကိုယူ၍ဇလာဘီယာငားများကိုရွှွန့်များဖြင့်တုတ်လိန်လိုက်လေတော့တယ်ငားမသာချမလို့လားကိုလေးအေးဒါဆိုမင်းလှုပ်ထားနဲ့ငါထင်းသွားရှာလိုက်အောင်မယ်တိတ်ကန်ချောက်တွေကဒီမှာနေရှိပါတယ်ကွဝေးလံရှာစရာမလိုပါဘူး
အရက်တော့ဖို့များအလောက်ရောက်ခံပြီးတော့လောက်ရတယ်လို့ကွာပြီးတော့မင်းမဲမျိုးစိုးမှလေထွေဘာဖြစ်လာလဲကြော်ဝေးငါ့အောင်မမေးနဲ့မင်းလှုပ်ထားတဲ့ငါ့အောင်အရင်စားကြည့်အောင်ရှုံ့မဲ့နေတဲ့မျက်နှာဖြင့်ကြော်ဝေးကိုကြည့်ပြီးငါးတကောင်ကိုယူကာချောက်နေတဲ့ရွှွန်များကိုဆွဲခွာလိုက်လေတယ်ငါအကြီးခွန်များကရွှွန်နဲ့ကပ်ပြီးပါသွားတော့ကြောင့်စားချင်းစပွဲဖြစ်နေတဲ့ငါ့ကိုအသာနမ်းကြည့်လိုက်မိတယ်ဟာသေပါတော့ကွာဓာတ်စီနံနေထွက်နေပြီမင်းလှုပ်တာလေအေးပါကွာငါမြန်မြန်စားရအောင်လို့အဝတ်စုပ်ဓာတ်စီလောင်ပြီးတော့မီးရှို့လိုက်မိတာအခုတော့တော့ကွာနေပါစေကွာငါတို့မှအမဲကျော်တွေရှိတာပဲအဲ့ဒါနဲ့ပဲဆွဲလိုက်ကြတာပေါ့လောက်ကွာစောကြမယ်မမောင်လိုက်နဲ့မြစ်စိန်ငါတို့ခုပြောမယ်ဘာပြောမလို့လဲကိုလေးပြောပေါက်ကရပြောမယ်တော့မကြံနဲ့ပလင်းနဲ့ကောက်ရိုက်မှာအေးပါဟငါပြောတာနားထောင်စမ်းပါဦးမူးတော့မမူးသေးဘူးရိုက်မယ်နှက်မယ်လုံနေသေးရဲ့ကိုလေးပြောစရာရှိတယ်ပြောကွာမြစ်စိန်မင်းကိုယုံပါမယုံပါလို့တော့မပြောဘူး။ဒါပေမဲ့ဒီလိုနေရာမှာတော့အမဲသားမစားတာကောင်းမယ်ထင်တယ်။မြစ်စိန်ကြီးကိုလေးတော့ကြောက်နေပြီကွာ။မင်းနားမလည်နဲ့အသာနားတော်ဆန်ကွာမမလက်။ဘာဖြစ်လို့လဲကိုလေး။ဒီနေရာတွေကအကူတလိုင်းကိုးကွယ်ကြတဲ့နေရာတွေ။တလိုင်းမဲတော်တိရမဟုတ်လားမြစ်စိန်။ငကရိုင်းမဲတော်လို့လည်းခေါ်ကြတယ်။တိတယ်လေ။ကျွဲကောင်းဆောင်လာတာမဟုတ်လား။ကိုအောင်သူဆိုလားကိုအောင်နိုင်ဆိုလားသူ့သားတယောက်ရှိတယ်လေနဂရိုင်းဆိုတာပဲသိတယ်ကိုအောင်နိုင်မှာကွာဒီအဲ့ဒါဘာဖြစ်လဲဆိုတာဆက်ပြောလေဘကိုးတလိုင်းကိုကိုွယ်တဲ့သူတွေကကျွဲသားနွားသားရှောင်ရတယ်ကွာဟာငါတို့ကကိုကိုွယ်တာမှမဟုတ်တော့ကိုလေးရမကိုကိုွယ်ပဲမဲ့သူ့နေရာလေကွာဒေသခံတွေကတော့သူ့နေရာရောက်ရင်လေးစားရသေးတာပဲဒေသခံတွေရဲ့ဓလေ့ထုံးစံတစ်ခုကတော့လေးစားသင့်တယ်လို့ထင်တယ်ကိုလေမင်းရတော့လေစာတွေစွတ်ဖတ်ပြီးတော့ကောင်းနေပြီသူ့နေရာသူ့ဒေသလူတွေသူတို့ကိုးကွယ်တဲ့သူတွေကလားမစားရဲလို့မစားကြတာပေါ့ကွာငါတို့ကကိုးကွယ်ကြတာလည်းမဟုတ်ဒီနေရာဒီဒေသကလည်းမဟုတ်စားလို့ရပါလေကွာမပြောတော့ကွာငါဖြစ်တဲ့နာကိုပြောပြတာပါကိုလေးကအမေသားကိုလဲလို့တဲ့သူတွေလည်းရှောင်ကြတာပါကွာမင်းမစားချင်နေပေါ့ငါတို့ကစားမှာပဲမမောလက်ကိုလေးပြောတာမှန်တယ်ကွ။ तू ပြောတာငါလက်ခံတယ်။ဒါဆိုမင်းလည်းမစားနဲ့ပေါ့ကြော်ဝေးရ။မင်းတို့နဲ့အောင်မစားတော့အကုန်တက်တာတော့ပေါ့။ငါတော့နည်းနည်းပဲတောက်မကွာ။ကားမောင်းရအောင်မ။ကောင်းတယ်ကိုလေး။ရန်ကုန်ပြန်ရောက်မှအားရပါရတောက်တော့။တငယ်ချင်း၄ယောက်သာတောက်ရင်စားရင်ဖြင့်စကားပြောနေရသည်မှာညနေ6နာရီထိုးပြီးနေလေပြီ။ဝမ်းနေကြမယ်။ဟာကွာကိုလေးရလေဒီလိုမျိုးတော့ရဖို့ဆိုတော့မလွယ်ဘူးကွဘလောက်လွတ်လပ်တယ်ကိုလေးကြတာတီးပြီးတော့သချင်းစို့ပြကွာဟုတ်တယ်မြစ်စိန်ပြောတာထောက်ခံတယ်ဒီလိုမျိုးတောက်ချင်လို့တော့မင်းမရှိတဲ့အချိန်မှာငါတို့၃ယောက်သာထောက်ကြမဲ့ထွက်လာပြီးတော့လမ်းမီးမှာတောက်နေရတာကွပြောလိုက်စမ်းမြစ်စိန်မင်းပြောတဲ့စကားတွေထဲမှာဒီစကားတစ်ခုပဲမှန်သေးတယ်ခွေးတရောင်စားငါလှုပ်ထည့်လိုက်ရငါကြတာတော့ယူမှာခဏလေးစောက်ငါဟိုသင်းဆိုဗျဘာသင်းလဲမြစ်စိန်စူရည်ထားတဲ့ဟင်းသားတို့ရဲ့နန်းတော်ရှိလေလွားမိုးဆိုတာလေကွာမတီးကျုံကွာရန်ကုန်ဝင်မိုးချုံမယ်ကွာမနေ့ပြန်သွားစရာရှိသေးတယ်ဟာဟဲ့ရကိုလေးစူပြပါစို့ဟုတ်တယ်ကိုလေးမင်းဆိုတာအရန်နာထောင်ကောင်းတယ်မော်လမြိုင်သူတွေတော့ကြွေသွားတယ်ဒါဆိုလဲသွားယူကွာတပုတ်ပဲနော်အေးတပုတ်ပဲကွာငါသွားယူပေးမယ်ကားထဲမှာထုတ်ယူလာတဲ့ဂီတာကိုကြည့်ပြီးကိုလေးကပတ်စံအိတ်ထဲမှာဂီတာလက်ခတ်ပြားလေးကိုထုတ်ယူလိုက်တယ်။ယော့ကျိုးကြီးမိုးလင်းတော့မလုပ်နဲ့။အုံနေကြတော့မရှိဘူး။ဖဏန်းနဲ့ကောက်ပြင်မယ်။ကိုလေးကမျက်စိန်လက်ထဲမှာဂီတာကိုလှမ်းယူလိုက်ပြီးကျိုးကြီးလိုက်တယ်။အဖြူရောင်ဟော်လိုယာမဟာဂီတာလေးရဲ့လက်ကင်ဖလက်ပေါ်မှာလက်ချောင်းလေးများကပြေးလွှားနေရမှငြိမ်သက်သွားကြကပီသသောဂီတတန်စင်များကလှပစွာဖတ်ပေါ်လာလေတယ်ဂီတာကျိုးလေးများကိုလက်ချောင်းလေးများဖြင့်ညင်သာစွာကုပ်ဆွဲရင်ပြီးပြင်ကြည်လင်တဲ့တခြင်းတစ်ပုဒ်ကကိုလေးရဲ့နှုတ်ပြားမှထွက်လာလေတော့တယ်
lain yang membiaya acima, jilin sua terbolar itu china negara tanuga, misi itu tengahin tungau ye syaiku, jangan ni dulu kena kehali. Kuliya lukang gua, biasa yang gua muncung ni. Kita aku ingin apa yang kuliya ati pilih bima misi itu tungau mah, kuliu semua zaman be. Kita tanzi nama nemio nijali ye. Mize, amole, biasa yang gua naujar ni bi. Abi dia kuli, ngan mize ni langsa lusa le. Ha, amole, biar ni aku tuam le tapi apa? Biar tu tu jalan gua. Mize ni amole, menu di luar dalam sengkau ni ye, tu dia tinjai mah kaya bi me, hobi la. Kuli. Tua mabiji, menu orang tua mabiji, ngapa lu tua biji amale? Cai bi, ke, bisi temu, kau dah cakwa. Kuliah kita u kanau kane mat tenye, kare tu ati cha cilai mie. Awi mat lani le kami yang a, kau tuan kane tu pencen ni depe, cene caca ni ali. Kau si jemau tenggu nabi mat teni le. Mereka itu mungkin tulai ada pih, kulit mah, ah tapi, cecair sahaja mesin luar ati pihnya, tu mereka itu ya, kau mah mangsa ni le, mesin, cawui, lajau apa, kau mah senang, aku cecair kau mah senang, lada di cipih, oh he ni kulit ya, mereka itu ya, kau sayi lembah macam cipih, cakap biar ni, aku sen. Mereka cenggrega kabel tu dan ni mana mati dek, tapi amu itu mima. Atau juga mati mian dah kuala melu kuli cuci milih. Kuli, apa ni ale? Kuli ga nado jauh la de mama lagu leh mici be yang pilih de. Kabel mah luwa mama le ya, belu? Apa biar la? Ha, ngamu ya. Si kama mima dia utai ni de, mialong pun jiu. Mama lani itu, nama jauh la jare mesin ni jauh itu ba, kare itu wanji jale. Kule, ngaruh mama bu, mama tu apa ya? Kare ma bahama masih, lapje cium ni. Mama lani jauh la jare sini deh, sebenar kauan ni amu tu mima, jauh cium la jauh tu apa? Kule le, atau ah temi bi. Orang loga dah dia, pelik melu, tuh mimi, bahama sampai Europe, isi miao kau dengga, jemau tengok mah, ni ya Julai dia. Kule, mimi lagi dah, tiga lagu. Ni sehinga, kau awak ni kau apa lagi, tiga lagi bi, mimi dia. Ni se, laga apa gua, tiga orang lu jauh malah suri, tetap cawan dia, bala lu le bahpi le gua. Engkau tuan mau kuah, mama le, kuah lumba hujan ni tiap ni belum lom le. Jauhi ya, tiap masa pulang kau ni, mungkin ni usaha pun tak dah rapok kuah. Ke, tiap hari, ngaruh liat dia dia yang guna cai ni dia mau la, cai dia tu nak lagi, kalau ah lumba lagi ber. Ha, ya, mama le, mungkin aku kau jangan kau tuan, ngaruh bau. Uli, mana jauh lu lah? Jauh yang mana gua? Emo apa sih belum lama? Dah mula dia kau dengar yang mana muda? Anak macam sih, lawan hati dia berkuah. Minu apa minu, lawan hati ni. Anak apa sih ni apa? Hau dia kuli. Anak dah mula macam jauh. Kau jangan mana mana kau tu. Jauh ye kuli ye, awak suruh dia bawa surat. Macam, mana anak ni awak terbaca no le? Jauh suai jam lah. Mereka memang kau dah sama kuah, aruah angui sahaja kau ni mahu bu, tapi emak he, ni lai cing le, mama orang ni dah lai dua hari lo, dua hari awal, dua jam eh. Kuliya, kita tu inga lipa gu pi pi cing mahu cula ye. Apa dia le kuli? Lipa sah ni nang, kah lai dia sah ni berdua le kuah, kita memang cuci dua lah. Kia bini yang cuci malu kalah bermula jauh.
အခုကလေပါအဆုံးနေတာလို့အင်ဂျင်တန်စူညံပြီးတော့ဘင်းကတပတ်စီပဲလိမ့်နေတာပေါ့ကွာအမောင်လေးမင်းခေါ်လာတဲ့တရေမှဒုက္ခပေးပြီနဲ့တူတယ်ငါလုပ်ပေးပါမယ်ကွာချစ်ဆုံးလေးမနှောက်ရဘူးလေတော်ပြီနော်အဲ့လိုတော့မခေါ်တော့ဘူးဟာဟာကိုလေးထိန်ထိန်ထိန်မမောင်လေးရဲ့စကားဆုံးတာနဲ့ကအရှိန်နဲ့ပြေးထွက်သွားပြီတစ်ဖက်လေခွင်းထဲသို့ရောက်တော့မလို့ဖြစ်သွားတဲ့အတွက်ကိုလေးမှချက်ချင်းလီပါကိုလျှော့ပြီးစီရတိုင်းကိုအမြန်ထိန်လိုက်ရတယ်လမ်းမပေါ်မှာကားသွားလာရှင်းနေတဲ့အတွက်ကံကောင်းသွားခြင်းသာဖြစ်လေတယ်သိမလို့ကွာကိုလေးနည်းနည်းလေးသာနောက်ကျတော့တော့ရှေ့ရတက်ပင်နဲ့များဂျိမ်းလားဟိုဘချန်လေခွင်းထဲပဲလိတ်သွားမလားပဲဒါကြောင့်ငါပြောတာပေါ့ကွာအာမချောင်ကြမှာနဲ့ဆိုတော့အာချောင်ကြတာကိုမင်းတို့ကမင်းတို့အလောင်းစားလောက်တာပြဿနာမရှိဘူးငါတို့မသိတာအတော်ကံကောင်းနေမှာကိုလေးငါထင်တာမမောင်လက်ကိုတေးမသဘောကျသွားလို့ဖြစ်မယ်ကွာမမောင်လက်တီမှာသူနဲ့ဘွားတူဖြစ်မှာလေဟဲ့ကြောဝေးမင်းပါစပိတ်ထားစမ်းကွာကိုလေးရဲ့အော်လိုက်တန်ကြောင့်မမောင်လက်တို့သုံးယောက်စလုံးအတန်ထိတ်သွားကြလေတော့တယ်Range Rover ကားလေးကထောက်ကျန့်လမ်းဆောင်သို့ဝင်လာခဲ့လေပြီ။ဟဲ့မြစ်စိရေဝေးကိုဝင်မလား။လောက်လေကြိုက်လို့လောက်။မြစ်စိမမောလက်နောက်နေမှာသွားကြတော့ငါအိမ်ပြန်ချင်နေပြီ။ကိုလေးခဏလေးပေါ့ကွာ။မရအောင်မောင်လက်နောက်နေမှာသွားတော့ကွာ။ကိုလေးကနောက်ကြည့်မှန်တယ်မှာကြော်ဝင်နဲ့မြစ်စိကိုလှမ်းကြည့်ပြီ။မြင့်စင်တို့အနောက်မှနောက်ပြန်ထိုင်နေတဲ့သပင်တို့ကိုဝယ်နေအမျိုးသမီးတယောက်ရဲ့အရေးကိုနောက်ကမီးအောင်ဖြစ်မြင်လိုက်ရလေထိုအမျိုးသမီးရဲ့အရေးကိုကားဆထွက်လာကလေးကမြင်နေရတဲ့အကြောင်းကိုတော့မြင့်စင်တို့သုံးယောက်ကိုလုံးဝမပြောပြခဲ့ပေတဖြည်းဖြည်းနဲ့ Range Rover ကားလေးကရန်ကုန်မြို့အတွင်းသို့ဝင်လာခဲ့လေပြီမြင့်စင်မင်းကိုအရင်ဆုံးပို့ပြီးမယ်မပို့နိုင်အောင်ကိုလေလမ်းထဲကစားတော့စင်မှာချလာပြီကဆက်ပြီးတောက်အောင်မလို့လားမြစ်စေအေးလေကွာတောက်ထားတဲ့အရှင်ကြီးကလည်းဘယ်ပြောက်ကိုမှမသိတော့မင်းရဲ့ဒူးအင်းလေးတွေပါယူသွားမှာလားမြစ်စေကားထဲမှာပဲထားလိုက်ပါကွာမနေ့ပြန်မင်းလာမှာပဲယူလာခဲ့တော့ကိုလေငါလည်းမြစ်စိန်နဲ့နေခဲ့မယ်ဒီညသူ့အိမ်မှာပဲအိတ်တော့မယ်โอเคကျော်ဝေကိုလေးကမီးပွားရောက်တိုင်းအနောက်ခံကိုနောက်ကြည့်မှန်တဲ့ကအမြဲလိုလိုကြည့်မိတယ်။နောက်ပြန်ထိုင်နေတဲ့အမျိုးသမီးကထိုးနေရမှာပဲရှိနေစမယ်ပေါ့။တေးကြတာကမမောင်လက်နဲ့ကိုလေးတို့နှစ်ယောက်ထဲမှာတယောက်ယောက်ထံသို့လိုက်လာခဲ့ကြအောင်နားလေလိုက်မိလေတယ်။မမောင်လက်မင်းအင်းတွေကိုမဝင်ခဲ့ခြံတကားဝါမှာဖက်ဖက်တွေပါလှုပ်လိုက်အောင်။ဟာကွာဘာဖြစ်လို့ဖက်ဖက်ကလှုပ်ရတာလဲ။အပတွေပါတယ်ပါလာမှာစိုးလို့ပေါ့ကွာ။ငါယုံကြည်မရှိပါဘူးကွပါလာလဲပါလာပေါ့အေးမင်းဖေကကျမ်းမာကြီးတိတ်ကောင်းတာမဟုတ်ဘူးလေမင်းကလည်းကွာတရေမှပါလာရင်ပပားတော်လမ်းကျင်လမ်းသွားနိုင်တယ်အမားမရှိတော့ပပားလည်းဗာလေးညာလေးလိုအပ်နေမှာပေါ့ကွာမင်းကတော့ကွာပြောမရလဲနေတော့မမောင်လက်နေတိုင်းနဲ့လမ်းထဲသို့ချိုးကွေ့ကအိမ်ရှိမှကားရက်ပြေးလိုက်လေတော်မဟေမနက်ပြန်မျက်စိန်တို့စီတော့ငါ့ကိုလာဝင်ခေါ်အောင်အေးပါဝင်ခေါ်ပါမယ်ဒူးရင်သေးတွေနဲ့အဝိဇ္ဇာအိတ်တွေလည်းမေ့အောင်မယ်အဝိဇ္ဇာအိတ်ကမြူတော့ကွာဒူးရင်သေးပဲယူသွားတော့မယ်သဘောပဲကွာမမောင်လက်ကနောက်ခံတကောက်ကိုဆော့ဖွင့်လိုက်ပြီးဒူးရင်သေးများကိုယူနေစင်ပါပဲအမျိုးသမီးရဲ့အရေးကြီးကလည်းပျောက်ကွယ်သွားလေတော့တယ်အိမ်ပြန်ရောက်တဲ့အထိပရေးကြီးကိုရွတ်ဆိုကကယူဆိုင်မောင်းလာရင်နောက်ခံကိုကြည့်လိုက်တော့လဲဘာမှမမြင်ရတော့ပဲအိမ်တို့ရောက်တာနဲ့ကားကိုအိမ်ထဲသို့မသွင်းတော့ပဲခြံဝါးမှာရက်ထားကမိတိပစ္စည်းကိုမှမယူပဲမိခင်ဖြစ်သူလာဖွင့်ပေးတဲ့ခြံတကားကိုလက်ဖြစ်အသာပုတ်လိုက်လေတယ်ခြံဆောင်နဲ့အိမ်ဆောင်နဲ့တို့ကျွန်တော်တယောက်ကလွဲပြီးတော့ဘာသူမှအဝင်မခံပါနဲ့မိခင်ဖြစ်သူကကိုလေးကိုအသေးစားစိုက်ကြည့်ပြီးမေးလိုက်တယ်
Kau, apa mah tak kira la tangan eh? Okay me, apa mah betah kira me? Mana jama me, biar ibu pihami lo, cina tu nama me. Mungkin pihdu ga, kuli biar miao nahtong ah, tapi bawa le bompi, kau ni biabi, cina kau tu kah lai liro le. Ta, apa yang lalu le? Ye cobi, awak sah leh ni le kuli ya, mungkin pihdu ma, kan pihpa ma, lain ye mui ni le. Bahan pihpa awmi. Nyai mucho kaya pialah rasa dia makan lu, cianai umat tuan awa. Mahu tiba utangai ye, siapa le nyai cium itu kaya pialah terdapat. Mereu menyapaan utangai, utangai terku pialah mahu la. Awal lebih, biar cula gayo. Okay me. Mereu menyapa jenat pi, enyu jadi daya, akan biar batu cula kali le. Papi kira le ta. Ukau mampol le, besar dua sorab mey ah. Kuli ya, pihpih kait mey adong song ah, mungkin u pihpih lai li. Kadar apa? Ukuli ya le, besar ka nyimam ni be. Awi bi lani maga, kadai dia kamo dari si de. Macam malu di de tulir de si de. Tangan ruah asah sari le kare palaro. Uar lai lara ni mabo. Adi amu tu mey u mampol le tu enyau de ti tu di de. Mama lah lesen wara, macam tu dah umi. Ibu tu call lara u, esai ni a call yang luar itu lara. Biar ni tau luka meluai butang eh. Okelah le, mai bawa ku. Supaya lobi am lah, aku sabi mah eh. Jalan me, siapa salai rumah? Me esen itu le. Kau mana jama teh tu no? Biasa mah biar isi eh. Me kurang lobi me. Okay me. Kuliah, teman sahkan itu hobi. Teman sebuah bapa usang ulang ah, hebat aku kekayaan. Teman saya biar lagi deh. Tangan eh, teman sah ramu lah. Memi kubu me, siapa me? Tada kuasa lagi ramai. Nyai me, biar pengalaman dia tu. Hebat siapa mahu, tada tua kain lah me. Ni ni. Mereka tua kan lembek, siapa lembek, tak tua kan lembek. Jadi pun kau kan layan le, tapi mak alien selopi setai biar ni le sekarang ni aku cari apa, kuli mak bahasa biar yang memang dia yang pihat awam ni. Hello, kuli la, ngah, misi, mama la tu pihat nak jadi biar ye, mama la ye pihu yang ni juga dia pun bukan lo, main lagi ni mula. Aku mau mula ego yang ni deh. Ha? Dekai lah macam ni. Dekai pion ni lah gua. Mesti je mian lah ke? Muka ni biu gua. Mana jama lalu miao lah. Lagi sama gua. Ngalai tiye buat di dekapan mian buat deh. Mereu biu biu lalu yang lagi me. Pongcha lai lo macam ni. Dari pongu ni ada cak pion cha lai bi. Tapi sahkan deh tu wen lagi deh. Betul le tang eh, macam mana me? Mama le pihu tiada wen bu ni lor eh, heh, ayah ye, duka babe, kuyu ni ka ayah le leh ni dah cabi, tang eh dulu ne palar eh, esen wen nau siap ni tu de, hom hom lor, mesti jadi um me, pihai mana le tang eh, mama le ye, mai le dek kiri be, tu api cemai makau nau tiada ne, besar soya le lupa eh. Mee, mula tu ayam tak tua am lah. Mesti ni jauh lebih jauh ni deh. Tua lagi pokok eh. Mee ya ayam apa tu mama sih lo? Nampak sulai ke deh. Tengok yang beri jauh tua honda. Biar je le terbeli mee. Mee, mula tu gua taruh ni badam dulu le. Heh, hota be. Jum tua ni lo tahe. Lo aja cemam mati mee cemam mati ni. Mama lay ye itu ah, nong nenek cian eh, okay me. Tahu tak tua lay me? Kau itu ah mama la, okay me. Kenali sah, demi pihakan kena tua lay me. Tapi umen beri ni biaya itu kahre mah betah ke? Turu ini ujung tua ne, okay me.
Sebab apa mata ni ada kado Julai yang lapan naik uji lagi ni? Hah? Naik ada? Aku mah cawan naik seminit ni dek. Tak ke kau mula mesti? Naik yang bawa tangan naik ka? Nyasa naik lisan kami ni guh nyombia ni dole. Lapan naik ya lapan ni aga. Cawan naik ni seminit guh nyombia ni ni dek. Tangan, yo, kau di sana. Kau boleh yawan tangan sini ni amat cantik lagi, no? Okay, mi, siapa? Cik ni perlu lesura, mi, pungsa bi biar biar oh. Okay, mi, mi cakap kau lagi pun bi, biar nak ni jangan punglah sah. Mi, mi, ini ni sah ni mi, cakap. Mi, ini ni ini ni, tak biasa biar nak mesura biar lu mian tu. Iba, punglah lansa, kau le kau saya mau. ที่เชิงอ่ะแล้วมองอ่ะมุดมาไม่ได้มีเงินได้ใช่ไหมถึงงั้นสาเหตุที่ติดตัดทุกทาร์เรตเตือนบริเนปเยี่ยบเปล่งหูที่อยู่ตัวเพื่อแล้วอยู่ไหนบีน่ากาชีอ่ะเชื่อมเป็นตัวทุ่นละเกลี่ยเลยที่ยังกว่าเทปีต่อเลยเชื่อกว่าจิมยาเพื่อจะมองมาแล้วตัวเองเนี่ยกูเลี้ยวเองอ่ะแล้ววันนี้เลยแล้วมาจีบมาลูดัวลูลาเพื่อสาบิวนิดลู แล้วตัวมีอะไรมาเลยลูกพี่อันนี้เลยบีมามองเลยเอ็งชิมาก้าวยังไรบีเอ็งชิเนโก้ก้าวมาหลังจีไรเดเอ็งชิเด็กมาจีเนี่ยเป็นเรื่องมีอะไรไปถ้าเด็กลูกมันได้เสียจริงหรือจะก้าวไปทำไหมถ้าที่ท้าลายมีเดก้าวเดชโปดิจิเดนไนโก้มาเป็นจีไรมีเดอะไข่กูเลี้ยนนั่นเองมวยมีอะไรท่องท่าตัวลีรอเลยก้าวเดชโปมาดิจิเดนไนโก้คะแนนมีอะไรยันนี่ชาวไนเซมินิตเวียดจันนิจารีเด ก็มัวประมาณมีอยู่มีอันเพื่อนไรบีแล้วมาไหนอยู่จีไรเด็กเข้ามาเลยแล้วแต่เมียก็ชาวไหนเซมินิตดีดีมาเยอะจังนี่จ้าเลยเด็กจะคู่กูมาอยู่ในบีสุราอุตติท่าไรมีแต่เพียบไปเยี่ยอยู่ไปเล่นเนี่ยมาอันไหนไงอยู่บีกำบอดูไปเพียงก็การเรื่องตัวเลยเฮียอันนั้นไปเพียงไรลีรอเลยเฮียกูเลยอเมริกาเพียงกูรู้ แต่พ่อมาแต่เขาเอาเพื่อนอ่ะขอไล่เด็กแต่เจ้ากูเลี้ยงกูลงเหนียวแต่ตัวบีแล้วเนี่ยจะเอาไล่เลยเฮ้ยงาบ้ากว่าโจ้ยวะใช่ไหมเป้หน้ากับบีขอยาลาวะไม่เอาเมียในที่นู้นบอกว่าไม่เอาอะไรเลยงาเราไล่ไปเรื่อยๆลงลุไม่ยังที่มาไปยังลงเนี่ยเลยไอ้เนี่ยมาวันเย็นลูกว่าไอ้เนี่ยมาอุยนู้นจีต้องยันเลยป้าวันเย็นที่มาสู่ลูกขาดไปถ่าย มีเสียงเนี่ยมองแล้วก็ไอเนี่ยมาละเจ้าเว้ยเขาเด็กกูเลยไม่เว้ยมึงหรอกล่ะเอ้เฮียมองเว้ยเนี่ยแต่เย่มาไม่เอาวะไม่เนี่ยฮะไม่รู้เขาเด้ไม่เว้ยตัวจีบอะไรงาเราเจ้ารู้เป็นช่วงนี้ละพี่นี่ก็ไม่ได้เจ้าละเจ้าเว้ยตีดาบอกว่าผมมาจีบอะไรมีมองชาวิโรไม่ตีมันตาเจ้าจีนี่จ้าละตอนนู้นจะไปบีกล้าโตมาเจ้ารู้ว่า ไอ้ที่พ่ออยากเลยทุกข์กับไปกว่ามาทุกข์จ้าเว้ยไม่มางานอะไรเลยเฮ้ยเฮ้ยเอาดีกว่าเลยเล่ามันเนี่ยไม่ต้องอาบยาใส่สิกล้าบอกขนาดเด็กพาเลยกว่าล่าสัมมาสุจ้าเว้ยกูเลี้ยวน้ำเลยตัวจีบีกล้าบอกตัวจะทำอะไรเด็กกาดัชพูกันนายอยู่จีซังอันนั้นนายเลยช่องนายเซมินิลีกว่า ไม่น่าจะเปลี่ยนในรุ่นนี้มาบ่เปลี่ยนเสียแล้วกว่าสักการณ์นี้เดี๋ยวคงนี่เอาไปเอากูงานแล้วไปไหนกูจีกูเลยอ่ะแล้วไปไหนกูเจ้าเวียไม่น่าอันนี้ตัวไม่เอาไปอะไรเด้อฮะช่องไหนเสียมันเนี่ยพาเลยอ่ะพาเลยมาหาเนี่ยไม่น่าอยู่ไม่เปลี่ยนจีอ๋อเจ้าเวียกูเลยไม่น่าอยู่ไม่เอาเนี่ยปงใจไปจีก้าแล้วมาไหนกู เลี้ยงผิดที่ชาจีไรดีฮะช่องไหนเซมินิเบกว่าโอเคเมียนายะเอียมพีเอ็มพี่อะไรสุโรช่องไหนยะเอียมละพีเอ็มละพีเอ็มกว่าถ้าสูญเนี่ยช่องไหนทูบีเซมินิกเรียกงารุนไหนดีก็ยันนี่ละบ่เมียเซนี่มองแล้วกูไม่เจ้าแล้วกว่าไอเนี่ยวุ่นยามไม่เจ้าเนี่ยมาเจ้าเนี่ยสุโรกว่าติมเดชะออร่ะ งาบลูยองมาเลยแล้วสมัครว่าแล้วคือสมัคร
ก้าวมาขัดตัวเส้นก้าวไปก็อดเต้นแล้วสวยกว่าไปมองมองเลยเช่นก้าวสวยเพื่อนก้าวเมื่อไรเกลี่ยเราเลยมองมองเลยเฮ้กูเลยล่ะลาบิลาบิมีเสียงเปลี่ยนทุกเรื่องแต่ไม่ใช่มันเอามาเป็นก้าวเปลี่ยนลาเลยลากูเลยลามเมื่อสิ่งเล่นอยู่ทุกอย่างเลยเดี๋ยวจีบีกูเลี้ยเดียวมีลมอยู่เมื่อสั่งอยู่พี่ตัวลีรอเลยมองมองเลยเอ๋ไปอุยนกะมองมองเลยอ่ะยังไงเนี่ยมาเต็มพัชจูทับีมองมองเลยป้านับพะอ่ะแล้วขลิบเลยละมาอูอาบิวกะเนี่ยทับพี่ป้านับพะเช้าวันนี้กะสกับพี่เมียพี่นี่เลยโอ้กังเลยที่น่าอุลาจังอุยนกะมีลมอยู่บีกูเลี้ยวสู้ใจจีกะ มีอะไรไม่เดียวเอ็ดตามพี่ล้างคอไล่ตัวเจ้ากูเลี้ยมาจะเป็นมวยมีท่าท่ากะจะเต็มเพียงเพียงท่าตัวใหญ่เลยหรอเลยล่าสันลูกโยนี่เลยพารุล่ามาเลยขมยาคนไหนล่ามาละขมยาประตูเลยไปอะไรเนี่ยเงาไม่ติวบ่เนี่ยเงาก้าวมาเมาชาละมันไม่มีอยู่ละกูเลี้ยพี่ นั่นไม่ตะขอลายแต่เพียกูเลี้ยมาชีดแล้วน้องสุดตัวลีรอเลยเขาเขามีอะไรไปดูเลยเนี่ยตีเสียมันรู้ว่าอู้มันไม่ได้รู้ยามอะไรเปล่าเนี่ยรู้ว่าเงาขอลาบีเจ้ามันจีจ้าอู้เขามีอะไรไปดูว่าขอลาเลยมองมองเลยเฮาเดี๋ยวเนาะเนี่ยเงาขอลาอะไร อยู่นึกอะมองมองเลยมีหน้าอูใส่จีกะชาพี่ยันนี่เลยเออเออมองมองเลยมาอัดเต้นยงท่านนี่ตัวเลยกูลงอูข้าเลยมาเนี่ยปองพี่ขวากะเนี่ยท่าตัวเจ้ายงกันยิ้มยับพี่นี่เลยเฮ้เนี่ยท่าตัวสันงาคูเนี่ยงาดูพี่ต้นน้ำมันใช่เนี่ยนูรจังเนี่ยกูเวลาลูกไม่ยาวหรอกลูกได้ยามละ เนี่ยกูว่าเองเนี่ยมันไม่ใช่หรอกแต่ฉันสงสัยงาอูมันเซนเนาะเนี่ยตัวเนี่ยกูขอตัวอะไรไหมอ้าวขนาดนี้ได้บอกเปล่าไอ้ข้าจะกล้าบอกว่ามาเนี่ยกูเกิดกับช่องจีนี่จ้าเลยมามองเลยเอามาเนี่ยมาเจ้าอยู่ที่ไหนเนี่ยเด็กพี่จะกูลงจะสั่นตรงนี้จ้าเลยมามองเลยที่เนี่ยเนี่ยงา อัดดูไอ้จ้าไหมเออเออเออเนี่ยเบงเอาเยอะเลยไม่แกเนี่ยเวสาบุตตาเรศูอาโตดูสุรมันรู้บาบูเฮ้เออเออเนี่ยสิโจวิขณะกุลีกาเนี่ยสิเนี่ยโจวิกูหลังขอบีเอ็งชีเอาตัวเส้นวาลีเลยอาเบียวมันเลยกุลี มิเซ่เมียนายอยู่จีกว่าวันนั้นนายทูบีเลยงานายอ่ะถ้าแค่กูมีเงินหนีไปกว่าเอ้ยชาวนายทูบีรู้เส้นไม่ได้มาเยอะดำหมดละเอ้ยเฮ้ยถ้าสุงานายอยู่จีโจวีมิเซ่ไม่นายแบบยังไงมิเซ่มากูเลี้ยงเนี่ยโจวีรู้เยอะแล้วมานายมีอาวุธจีบีไม่ใช่ห้องน่ะพี่ตัวเลยไม่รู้พี่อะไรกูเลยงานอะไรไม่ได้อยู่ พงศ์จีเป็นมัวเลยตุลุเนี่ยพี่มาโม่อุยนู่พงศ์ยังขอตัวอย่างกูเลยสาวยุ่งไล่มาแล้วกว่าถ้าสู้ตุลุป่าตาเสียหายไปเลยขอบีกูจึงกูจะบอกว่างานเราไม่ถึงมีสิไปไปดูเลยกูเลยมามองแล้วก็นึกจะมีข้อละกันละเราไม่มีเปลี่ยนลอยน้ำมาเสียไม่ถึงโอ้กังเลยด้วยเอาเปลี่ยนบูจินะเปลี่ยนบูรุยามไม่ถึงนี่ละ ฮะกูเลยแต่ยังมาจ้าเลยกว่าเอ้ยงาไม่อยู่พงศ์สมาพิมพ์มันมิสิงงาพี่เนี่ยไม่เลยตีตัวจ้าไปกูเลยมันน่าจะมาล่าจ้าเลยไหมเอ้ยมางามากูยินดีเดียวเลยพี่นี่มาสู้ลูกคุยตรงซะเลยงาอาจารย์เนี่ยพี่อะไรจ้าลูกจ้าเลยตีใจมาตาหลังซะลงมีเนาะดูเลี้ยวสูงทุกข้าเจ้าไหนเนี่ยเอ้ยบอกว่ามามีอยู่พงศ์สมาเมียเนี่ยตัวสมัยมิสิง
ไอ้กูอยากไปเทรนเนี่ยกว่าแล้วเทรนแล้วไปยังไงเนี่ยไปบีไปหาซะจำเลยซ้ำหนึ่งเนี่ยกูเลยมามีที่เนี่ยคุณีพามาลงเนี่ยมาโม่มันจะมาเอ็มบีมีรถพี่ไปอะไรดอกงาคุณเอ็มบีมาโจ้ยมันนี่จีโน่งารู้เลยเป็นนี่ใช่ไหมเนี่ยกว่ามามองแล้วลูกทาร่าเลยจิ๋วตู้มาเนี่ยว่าเลยเจ้าหนี้จ้าวีตอนนู้นเรื่องยี่อะไรทั้งหมดใจมามองแล้วชอบตาเลยไหมท่าสูบลูกจ้ามันมีสิแต่ยี่หม่าชอบเยอะจริงไหมโอ้ก้าวหนุ่ยงาอักงจ้าเถอะนี่ดูตะคุกเล่าด่านเนี่ยฮอดีเนี่ยเอาสลงตีวีดามะนี่ดูเลยมันเลิฟูฮะไม่รู้ยาลากว่ากูเลยไอ้หมอเปลี่ยนได้จ้าไหมใช่ป่ะมันรำมีสิโจ้ยคุณนี่เปลี่ยนเลยบ้ามันทุเรศลาจ้ากว่าမျက်စိန်တို့သုံးယောက်အိမ်ပေါ်သို့တက်သွားတဲ့အချိန်မှာဥယျာဉ်ရဲ့ရင်ခွင်ထဲမှာမောင်လက်မှာအစက်မှတရေများကျပြီးငွေချင်းသုံးယောက်ကိုအားကိုးတကြီးဖြင့်မျက်လုံးဆွေပြီးကြည့်နေတာကိုတွေ့လိုက်ရလေတော့တယ်။ကဲခမရဘာသူလဲဆိုတာကျွန်တော်တို့မသိချင်ဘူး။ခမရဘာဖြစ်ချင်လဲဆိုတာကိုအရင်ဆုံးပြောပြဗျာ။ကျွန်တော်တို့တက်နိုင်တယ်လို့လုပ်ပြီးမယ်။အေးငါပိုက်စားတယ်။ဘာမှမစားရတာကြာပြီ။ပါစားကျင်တာလေနောက်ဖေးမှာစိတ်သားချက်ထားတာရှိရဲ့ငါ့ကိုစိတ်သားဟင်ကျွေးမကျွေးရင်တော့ဟိုကောင်မကြီးနူရချံကိုတတ်ပြက်မယ်ဟာအတော့ तू ပြောတာဟုတ်လားရှာချံနှုတ်ချံနဲ့ဒေါ်နူရချံမှာမဆက်မဟရေတော့ပဲကိုလေးကိုကြောက်ကြောက်လှန့်လှန့်ဖြစ်ခေါင်းညိတ်ပြလိုက်လေတော့တယ်ရတယ်လေကျွေးမယ်ကျွန်တော်တငယ်ချင်းကိုလှုပ်ပေးနေတို့ဒီလိုလုံးလုံးမရဘူးငါ့ကိုညက်နေ6နာရီထိုးတိုင်းစက်သားအစိမ့်ကိုကျွေးရမယ်နေတို့ဂတိပေးရင်ဒီကောင်ကိုလွတ်ပေးမယ်ဂတိမတင်ရင်ဒီနှစ်ကောင်လုံးကိုတတ်ပြက်မယ်ဘလို့လဲမစ်စိဘယ်တက်နိုင်မလဲကိုလေငါတို့လေးရောတယောက်တည်းတောင်းယူရတော့မှာပေါ့နေမယ်လေငါရှိတဲ့ဘက်မှာနိုင်ငံခြားပြန်သွားရမှာကွာမင်းတို့ထဲမစင်းစားပါဘူးကွာငါတို့၃ယောက်တယောက်တည်းတောင်းယူမှာပေါ့ဟုတ်ကောင်ကိုလေးနင်ဘယ်မှသွားလို့မရဘူးနော်ဟာကိုလေးဘာမှပြောမနေတော့ကျွေးစားချင်ကျွေးလိုက်အောင်အေးငါတော့ဒူးတွေတုံနေပြီမြစ်စိန်မင်းရလဲအတော်ဟင်းနေပြောနူရချံရှင်ပကံနဲ့မထဲ့နဲ့ဖတ်နဲ့ထည့်ပြီးနောက်ဖေးရေးစင်မှာချထားငါလာစားမယ်ဟဟမရှိမရှိဘူးဟမရှိရင်ကျမ်းပေါ်မှာပုံထားជីជីအဲဟုတ်ဟုတ်ကဲ့ဒေါ်နူရချံကကိုလေးတို့သုံးယောက်ကိုမျက်ရည်ပြကနောက်ဖေးသို့ခေါ်သွားလေတယ်အိတ်ခမ်းဝါမှာချောင်းကြည့်နေကြတဲ့မောင်မောင်လက်ရဲ့အမနှစ်ယောက်မှာအိတ်ခမ်းထဲသို့အမြန်ပြေးဝင်ပြီးတကားချက်ကိုချထားလိုက်ကြလေတယ်ဒေါ်နူရချံကဟင်းဟိုးထဲမှာစိတ်သားဟင်းများကိုနောက်ဖေးရေကပင်ပေါ်သို့ပုံချလိုက်ပြီးဟင်းဟိုးကိုပကံဆေးတဲ့ဆင်းဟိုးထဲသို့ထည့်ထားလိုက်တယ်။ထို့နောက်လေးယောက်သာအိမ်ရှိသို့ခတ်သွတ်သွတ်ထွက်လာကြတဲ့အချိန်မှာမလေးပြအလားရေဖျားရင်ကိုတို့အခန်းအဝင်ဝါလိုက်ကောက်ကိုဖဲလိုက်တာနဲ့ဥယျာဉ်ရဲ့မျက်နှာကြီးကိုရုတ်တရက်မြင်လိုက်ရတော့ကြောင့်လေးယောက်စလုံးထခုံမိမတတ်ဖြစ်ကတယောက်နဲ့တယောက်တင်တွက်ကပ်ပြီးဖထားလိုက်ရလေ။ဥယျာဉ်တော်ကဘသူကမှဂရုမစိုက်ပဲအိမ်နောက်ဖေးသို့သွားကရေကပင်ပေါ်မှာပုံချထားတဲ့စိတ်သားရင်းများကိုလေးဘက်ထောက်ကမစက်ပြေကုန်းစားနေလေ။ဖျားဖျား။ဟဲ့ကျော်ဝေးမင်းပြစောက်ပေးထားစမ်း။ကိုလေးမမောင်လက်အချင်းတွေသွားကြည့်အောင်။အေးငါ့ကိုတယောက်တည်းမထားခဲ့နဲ့လေ။ဒေါ်နူရချံကကိုလေးတို့သုံးယောက်ရဲ့နောက်မှာကျော်ဝေရဲ့အင်ဂျီစာကိုဆွဲကလိုက်လာရင်အနောက်ဘက်သို့မသိမသာလှမ်းကြည့်လိုက်တယ်။အလားငါ့မျက်လုံးပြူးကြည့်နေတယ်။ဟာကိုလေးနောက်နှောင်းမှာကျော်ဝေရဲ့အတန်းကြောင့်ကိုလေးကနောက်သို့လှည့်ကြည့်လိုက်ရာကိုလေးတို့ဟာမျက်လုံးကြီးများပြူးကရှာကိုတတ်ပြီးလေးဘက်ထောက်ရဲ့ကြည့်နေတဲ့ဥယျာဉ်ကိုတွေ့လိုက်ရလေတော့မြင်းစင်နဲ့ကြော်ဝေး
妈妈来是一面大表，我家头大不？哎，背着上来个，在六十年代妈妈那个，面生呢叫为了个一面上拽头个，一些八卦都随口到家里了。面生，我爸妈多好，我一路快乐在家吧，爬那么多阿妈来过，过来一路快乐。哎呀，到夜一两回麻瓜，我多么开油！阿叔，一多开不了。哎，我么开油？你吧，随了瓜。没呀，把路么多钱拿来忙了。这样的阿叔大，爸爸提多来没？没陪我了，没留了宝。啊，对嘛，要不要没？要了，阿姑不要瓜。哎呀，没事，你看我表奶奶了，你妈不管，谁没老板呢？爸爸哦，没被那回问哪来？我来呀，哎，那回都没得么大枪击来呀，刘大兰妈妈亏了他家里的乌云那个没来呀嘞。没事，乌云那来家里嘞，爹妈吵到还那么丢，毛了，看哪台牛，没陪我多进来没？没事，没那个多进啊。拉我过来，叫你龙票。过来呢，没生龙鸟，乌云呢，俺都没得一片大个大的，没生啊，乌云那个那片啊大东西哩。过来，嗯，不多了嘞，被他害了。叫那老板过来，没生呢过来吧。大路变要你家不啦？被他害哦。边养的家被屋里，妈妈来安心嘛是的，屋里，见到拽布没？啊，丢，不如养的家嘞。屋有那也没跟我借钱嘛，偏人家呗，孤零零没生路，掉面呐，掉进你家里嘞。屋里西多阿婆那会多言，起码来家多了吧？哦，俺没为他多了呢，主人，主人家。路人家，就那吧，拉比拉比，别多安逸了嘞哈，看你这个熬拉多安逸了嘞，啊下边那处理着，是的就那吧，哎你家嘞，那什么哈，熬多什么，看你这个可以办了嘞嘞，熬吧多安逸了，没好地方屋，下吧嘞屋里，就那路吧多别方面。当路人家嘛，我有那也面那个，实在白没记也白，西面出家啥的，他们我来我那里嘞。面生呢，过里路那个，我有那个对比，一些都靠那样。毛毛奶奶教为了我，我有那阿爸妈妈表家呀，爷爷爷改片，吃别了家里嘞。魏大爷，爸爸，你讲啦？哎，讲嘛嘞瓜，伊是嘛呢？对个的啦。所以他如果你刚下来了，你干嘛来吧？妈不让你那个印象给我拉没了，怕被勒死被他瞄里边给我抓你了，没对开我吧？哎，没有人拿枪挂，过来了嘛，变价都有了，也没有嘞，妈妈奶奶自家谈表你了吧？哈，过来，你妈一家把挂，没啊嘞，叫我要面生哦，你妈一家挂。喏，毛毛那个闽南的那边表里头叫，闽西呢叫为着你要高年来家到来，过来啊边马皮匠表来里嘞。毛毛那么乐意，闽西呢叫为着你要嘛，过来边边叫我弟弟的皮，阿妈我们表了呗，大年你来家嘞。俺边路么皮路忙忙了，哎妈没得要嘞，明天来带妹在里洗地嘞，那片家嘛边拉呗。没啊嘞哇！哎呀，姐姐，过来变钱啦，别变来吧啦！过灭乌啊嘞，可以赚你啦！哎妈，妈咪乱的要为见你嘛婆！好的乌，我那家嘛变了没？妈咪把考拉给没？下巴嘞哇，考么拉完嘞？都学一个对比多路拉路高路那么好乌？路人家，哎呀，变没上哈！
จีจีกูเลยก็มีสิ่งหนึ่งต้องอยากกูเล็บยาหนูสักก้าบอดูขัดตัวใจเองเองดูอุติก้ามีอันสูงมองทัดลากให้เลยรอเลยเฮ้ตาเงยพี่เราหน้าเราไม่มีรองจะติงท่าเลยเอาเดี๋ยวไม่ตาเลยจะรอเจ้าตัวเลยลืมมือจะข้ามมันยังอู มองๆแล้วก็ประสาทตัวโซรากูไปยืดอยู่แล้วมันพี่ก็มองอะไรพัลลูมิอาสุโรมีอะไรพัลลูกุญยามันมันติอยู่มันน่าจะมันมีติดเดียวมีจีไหมตั้งไงเลยไอ้จ๊อไอ้ลูเลยยาร์มาพบว่ามีอะมีลูกเนี่ยมาอะไรหายอยู่มีอะไรไม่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 ไ
Kau bawa tu terthai ni dek cima, memang lagi nak jom bibi lah. Adi mema thai ni aku tak yang sombi nampi. Tapi apa lagi doma, memang lagi besar sora. Dasuin taruh di kuku mana bi? Ya? Memang tena taruh dia dia juga. Lama tu dia bisi di kuku mian kau lah dala. Dama mau pasien mati we bisi di kuku mian julami dala. Titi caca biasa naji orang tangge. Apa lah ummi? Jaga tapa kali. Memang lah bebe bebe nyesine jauh bebe bebe di kuku mami ya sih dah. Taruh ye naik ika caw naik semuanya macam ni jare sura. Tapi mahu utang eh. Tuah bau ati biji nale sura. Mimi ti jeni lah. Tu sura betul pura lembi. Taruh ne adu palare eh zaini. Oh okay. Mana pihon jaya. Mimi ye mesu taruh pihon ni lah mana mian aku pihon biro aku ni tauji me. Taruh tengen je cincin ala ti caw mimi jo. Okay mimi. Mana pihon mimi bawa me. Cim si lo utang eh. Mana tenai orang tu lo me. Kena lau tu, ayat. Okay, mi. Mana mian-mian yau si yang dua sejauh ni tapi, kulit mah, tengah lo embio nange be, moling kani cima ingat ni li le. Tang eh, mudung ayat ini belum pihon le. Ingat ni lumbi, mepiu dah be, iba sura, ima me ibe, sini piu luar me ye, sini bi dua ma bawa gue, mana sini lau ponsa bi me, dah le piu ilai, me le piu asyik ulai me, me ilo me, bukan ni belu cini sila sura tua jila me, kata be, me me ponsa bi lo cuchang tiar rumah tua lo pum kau na, aku ni tua le paham me tu, piu ilai. Okay, mi. Kuli le, mungkin biasa kau melonsa naik naik tapi, ayah le mah pihon leh ye, ayah biasa tua liror le. Ensi mah pomi tanjau, ayah le mah dulu leh ayah, telefon siapa tu, api luar lagai le. Hello. Kuli, mi pergi nama le. Apa lo le mi se? Ngaku mah ayah nura. Mim lah, anda jauh lebih pihon belu. Mana salah masa itu? Aku mahu la ayah ni sendiri lah. Kuliya, pengsan ni amat tenggan ayu, lanci lai de. Sedang ayu orang tuh biwe, ngajian ayu biar dora. Ngaruh orang mohon ni de, elu mian dira kuliye. Cini belu le, sembilan macam ni. Sembilan gua, puyah mana lini ayu orang tapau la de. Belu tapau la de. สาวเจ้าไทยมีรองอารมณ์ใส่จีนี่เลยกว่าอารมณ์เลยพาลูกๆเราทำมันตื่นน่าดูตัวดูดีเนี่ยจะตาใส่จูบเปลี่ยนฮาลูกเปลี่ยวอยู่เปลี่ยนเลยจ้าตัวเลยมิสเซย์ชินี่ยังไม่รู้ว่าลาวกว่าอะไรเปลี่ยวลาวกูเลยมามิสเซย์เอาพาลูกดีเลยไม่เปลี่ยนตัวเนี่ยดูเลยไม่ดูดีอีทุ่งเลยอารมณ์จังจ้าสมากว่าใส่เงินรูดีร้องไหมไม่เนี่ยมองมองเลยเนี่ยดีเนี่ยจะทะลงจ้าบลากว่าอารมณ์ไม่ไหลมิสเซย์เฮ้ย มองมองเลยแต่เราไม่ท้อในนู้ดีกว่าพะล้งนี่เลยพูดถ้าพอบีนั่นเองมีอันช่วยเราคุ้นสารยุ่งในเรื่องกว่า
没几张毛瓜，又得得拉了。没拉嘛呗，没几着。过来，没么拉皮着，所以俺都变了没。变你了没谁？没事也突然呢，没弄碰上下来没。哎呀，你俩么三呢？没多少些路嘞。俺都一样没过，人家都没一样的。哦，以后的 ，OK 嘞。年底家么上来没？年底家俺来忙来都挨多嘛。OK， 俺都变了没？叫我那表我们了。我表了我没事。年底家哎，忙忙来走，明天要走路哪个叫？哎，哈，过来，一进来个啥表才行？没你路。还表么路嘞？没人来办哪有变几层？我过去先多回来，俺那呀前面多呗。哎，去哪里？碰见的。这里朋友是外婆都看那吃啥个个，一看那都憋憋，老板哪有有几来里的？哪一来的面个，啥的哪一啥什么那个变的家里的？但个哪一来的面个嘞，从里头说，啥的哪一啥什么那个变的里的？老板哪有有味，跟谁都比个，这里朋友搞快来的。没事，你过来，俺表好点么啦？哎，好的，叫位哪有？叫位哪有？毛毛来哪有？帮我们辨别多家别个。俺那表情都碰着了，表情都没多嘞。我路偏大嘞瓜，明天呀咯，妈妈来哪有？没进来没有？哎，好的，俺路来没变多嘛，这呀路进来没了。妈妈来哪里？俺路危险里的瓜。哎，这苦路偏那边没生意。俺那路没表嘛啦瓜，碰车来了嘛过来，俺也安心那边。我可以等下见，你立马追没？这里朋友，你也是边吃茶来呗？实地不嘛，谈起来个，那边个木头来里头嘞。呼，大爷，牛逼啦！好个没，没没也陪多年嘞。开衣裳再大的嘛，外面个甩头你的鼓励啊，一年都回来嘞，没跟个没来里嘞。大路给啥？我们那个碰上美景嘞，美美美水啊，都是嘛，谁家都要去的。谁家那对比标记走路，他买不着用了，多注意啊！爬楼的谁家来没？哦，阿衰路、阿爸路、缺德路了，标那边大爷，美美标标了嘞，好滴不滴呢？咦呀，我们标那没呢？路那我靠那个是标娘呢？刚标又变那个嘞？谁家走来？他们几班的没？多的谁家的西头路，人啥的不落用你嘞？免费。没地吧嘞，他家没来几个，表又变烂了不？妈妈那路去呢哦，不如来当哎，都路碰上几的了？你真碰上的没？我有那几个，没那奶奶了，少叫他来没着？今年年的都做这大生意，全部变烂了表来的。嗯，哎，这里个银包乱的鼓在那边，这多呢，恁吃了没有？妈妈那个哦，把弄你嘞。都罗皮亚早参与你嘞，都来在那那楼上你嘛不，那那也不罗高米，也嘛不米，也他妈不是那是家里穿的米嘞。看那呢，大爷铺里有碰上美酒没？都没水的话，哎路不要看的，那你路表单家不嘞？大爷铺里个哎路下里个带身份啥的，老板没耶，年龄大嘛咯，开悄悄耶。对呀，那大爷那没有哭了呗？大怕你多漏茶了嘛，没得呀！哼哼，妈妈没漏包没耶，大的没搞乌，妈妈那多呢没有，老奴是讲比比烟的没有，我工地里啦。哎呀，我们没种木的，没没门里嘛，种的开了啊，第一步啦，棉布的，第一步啦个蓝皮个紫的花油，你跟种那棉布啦，哎，你紫的啊，种那还没好。我不比谁阿里哦，谁阿妈里哦，你们这边哦，谁来打耶？都阿不如老比对嘛嘞，都没见那阿妈的庙，表表比谁啦？哈，阿那呢，还表多了没？不啦，看那边当哎，这也不啦来比哦，阿里谁的怀嘞，这里把累哦呗。好呀，阿苦嘞，大路岸边嘛，走路来表你了，你厉害，你家里人没？哎，他说都用什么好多当哎？这罗里有内丘那边，呀，巴人没？他把账骗你老皮天呢？
没离家，多嘛种难了呗。大路么大路没下午，多有多下了没？偏没。好点当个，大路啥个人生难哩？大路么多人不熟了没？哈？没有表没？那人家那鬼不露偏了嘞？大路哪里？阿公侬帮忙偏多呗？嗯？没让男的肉当个，家娃嘞，屋里有碰上来没？当个老在些老呢 ，OK 没？托米米两个屋里撇到个碰上边，就将表表你的钱嘛，过来嘛，可以多少人啊？我三个的，我三秒个小破烟着，我吃上来都趁你来嘞。当个，也没，年里家人大爷玻璃拉来没？都先从里来进门的，玻璃又毛毛来都硬，靠大来，撇把我们拉没？爬龙皮亚嘛嘞，普里亚地里大没，这个叫啥西西呢？包个亚的小龙牛没？哇，爬他住了毛屋里，还没招标他吧嘞？都话来几有没来几嘛吧？啊，去年把墓地为了爬龙亚没说了，都标没嘞。皮包罗马罗没来住了没？毛毛来住了，大爷普里有地里家了呗？过有奶奶来看他呗？爬的谁不尼亚嘞？普利亚北京老妈来没？李奶老拉来没？普利老妈打入皮克的交流，哎妈，阿先先别来不？好个没？年内李奶舅舅老妈，阿达可能是泥巴洗那边皮的，古里也普遍都乌苗要吃拉里的。刚出库龙皮皮呢，什么苗果？阿那样刚毛皮不差呗？那边嘛，谁不提过说他个？要给卫生我卫生他的片，我没熬几杯，过来嘛，以前在我们那熬一茶叶来嘞。大爷，没面呐，把片你了嘞。好吧，玻璃我几杯了，不用洗洗片你了，没得有马路啦。玻璃我几下了，这里我也得一年住你了吧？嘿，大爷，玻璃我爱用表熬的。每天片都找米粮会喊来嘛，屋里啊面老遍地来呀嘞，都到嘞以前你的谁个，现在嘛隔里隔里片的米嘞，没那种个呀，他都被拿来家嘞过，拿么来路嘞，苦路包个呀的小路路，把片在哪里片下了不？没那片包，先从表包，屋里个冷气嘛片片开不，第三年毛毛来都挨嘛片片里嘞，照样苗个。不免啊，表表来的嘞。这要要到马尾，铺里天啊，没路天啊，这要要个古体来要马给碰下嘞。他叫杜阿嘎嘞，我先想你啦。米嘞，爱六百转米嘞，屋里。好的，米伦，这家的老古稀嘞，米生路俺没几钱嘞啊，只有靠拉路亚姆拉当个。他碰上几杯没？毛毛那个罗拉路亚姆毛玻璃。哎，对家了不？那得有赔六百万嘞！看你那个瓜玻璃来开没？哈，玻璃，地崩山那来路啊，没别有钱人哦。妹妹，玻璃有标榜？玻璃地话嘞瓜，米伦，你要家也不输呢，哎你这才老悲伤嘛？好个玻璃，玻璃，不理解哦。俺哪来把的瓜？没多少下水的搞没？我爱用拉开部门搞的又碰上来，俺那一块了，俺都拉开门路把表来。好个玻璃，我们啊为啥来你的车嘛？过来啊，没事呢，叫卫生都碰上个，慢慢来，俺都拉开下部马来里了嘞。人家俺那一块了嘛，我们啊呢过来了呢啊，慢慢来着，俺都出拉开家里了。狐狸，爬嘞！狐狸啊，不要个哩爬嘞，孤单了啦。没罗没说了，狐狸的哎，不要个孤单了，好苦瓜。路里有不个比罗都卡背你的不拉的个，你咋呢？念头大？哈？哎，路嘞呀啦！大家不拉罗，谁进龙里爬呢？爷爷来说。哎，看你个，明显是的，当个，
င်းအိုင်လက်ဖွဲ့တွေခပန်းကျိုးတွေနဲ့ဖယ်ရှားတဲ့ဆရာတွေလည်းရှိတယ်။ဖိုးလေးတို့ကမြစ်တာနဲ့ပဲဖယ်ရှားတယ်။ထွက်သွားရမယ့်သူမှလည်းဒုက္ခမရောက်သလိုကြံခဲ့ရတဲ့သူမှလည်းဘာအန္တရာယ်မှမရှိဘူး။ဟာကောင်းလိုက်လားဖိုးလေး။ဖိုးလေးကအဲ့ဒီပညာတတ်တာကြားပြီလား။ဘာမှသင်ထားရလဲ။ကြားပြီဆိုနှစ်20လောက်ကြောပြီပေါ့။ဖိုးလေးရဲ့မိတ်ဆွေတယောက်ကအဲ့ဒီခန်းကမဟိတ်ထိဆရာတယောက်ပေါ့။သူနဲ့သွားလာရင်ကနေသူ့ရဲ့ပညာရက်တွေကိုသဘောကျလာတယ်နဲ့ခိုင်းထဲကိုဝင်ခဲ့တာခက်ခက်ခဲခဲသင်ခဲ့ရလားဖိုးလေးတားတော့စိတ်ဝင်စားလာပြီဘာမှခက်ခက်ခဲခဲမသင်ရပါဘူးတားငယ်ကံ၅ပါးလုံးရမယ်တစ္ဆာရှိရမယ်ဆရာတွေစီကနီးနာသင်ယုံပါပဲအဓိကတော့မေတ္တာကိုစိတ်နဲ့ဖြန့်ကျက်ပြီးတော့ဖယ်ရှားတာပဲအချိန်ရရင်တော့ဖိုးလေးတို့ခိုင်းအောင်လိလာခြင်းနဲ့ขอตั๋วบ่แม่ตางเหพูลีโดกายอ่ะตีท้าได้ฤดีติสู่ရှိတယ်บโกမျိုးအဝင်နားပါပေါ့ကွာရန်ကုန်ကနေตั๋วရင်เบ่ဘက်มาไซบုတ်ထောင်းท้าတယ်ไอ้พี่เอาย่องရင်เบ่အချိန်กระเด้ก็ไอ้กายตีနေတယ်ဆိုတော့ตีล่ะเลยแม้พูลีโดอ่ะจั้นแต่เนติสาဆိုราฤจิ่งဆိုราฤก็ไม่หลุดจ๋าอูสုတ်ตะช้องเยมิตรเยตะคู่ရှင်ลုံนอกบีละซองมงลาบีนี่ไดซีติ๋นบวยရှိတယ်ตางเหจုံရင်พูลีเนี่ยไล่แค่ပေါ့ဟုတ်ကဲ့ဖိုးလေးအေးကောက်ကယူဆိုင်မအောင်နောက်မှပြောပြမယ်ဟုတ်မမွန်လက်ရဲ့အင်ရှိတို့ကားရက်လိုက်တာနဲ့အင်ရှိမှာအသင်စောင့်နေကြတဲ့မြစ်စိန်နဲ့ကျော်ဝေတို့ကကားအနီးတို့ပြေးလာကြလိမ့်တယ်ဟောဖိုးလေးမတွေ့တာတော့ကြာပြီနေကောင်းလားဖိုးလေးမြစ်စိန်ကကားရှိခေါင်းငှက်မှာထိုင်နေတဲ့ဦးမြအောင်တွေ့လိုက်ရသဖြင့်နှုတ်ဆက်လိုက်တယ်နေကောင်းလို့လာနေတာပေါ့ကွာလူတွေ့တာနဲ့နေကောင်းလားစားပြီးပြီလားမမေးကြစမ်းပါနဲ့ကွာနေကောင်းလို့တွေ့ရတာပေါ့နေမကောင်းရင်ဘာလုပ်ပြီးကြမှာလဲမစားရသေးရင်ကျွေးမလို့လားဖိုးလေးရလေဖိုးလေးဆရာပြင်လာတယ်ဆိုအေးလေဘာမှလဲဆရာဒီမှာလေကိုလေးကဥမြအောင်လက်ညှိုးထိုးပြလိုက်တယ်ဟာဖိုးလေးကဆရာကိုလေဟုတ်လို့လားမင်းရမယ်မေးကြည့်ကွာမင်းတို့ပစောက်ပိတ်ထားစမ်းကွာငါအိမ်ကိုအကဲခန့်နေတယ်ဟောဟုတ်ကဲ့ဖိုးလေဦးမြအောင်ကမမောလက်တို့ရဲ့အိမ်ကိုတည်တည်ချာချာအကဲခတ်ပြီးကားပေါ်မှာဆင်းလိုက်ရတယ်ကိုလေအိမ်ထဲမှာဆရာတယောက်ရောက်နေတယ်ကွာဟေးဆရာဘယ်ရဆရာလဲစေကူတယ်ဆရာအောင်လေဥယျာဉ်တို့ကိုစေကူဖို့လားဟုတ်တယ်ငါတို့လာကနေလေးနဲ့အမေဖောက်နေလို့ဆရာအောင်အမြန်ပြေးခေါ်ထားတာတဲ့ဘာဖြစ်လဲကွာသူကသူကူးစရာရှိတော့ကူးပေါ့ငေါင်းနဲ့ပါဆိုင်လို့လဲလာဖိုးလေအိမ်ထဲဝင်အောင်ကိုလေးကအရှိမဥဆောင်ဝင်သွားပြီးဥမြင့်အောင်နဲ့မြစ်စိန်တို့ကနောက်မှကတ်လိုက်ပြီးဝင်သွားကြလေတယ်အိမ်ပေါ်သို့ရောက်လျင်ဥမြင့်အောင်ကဥယျနွေရဲ့ခေါင်းရင်နေရာလောက်မှာနေရာယူကတင်းလင်းခွေထန်ချလိုက်ပြီးဥယျနွေကိုအသေးချာစိုက်ကြည့်နေလေတယ်။ဗဇက်ကိုဟကအသက်ကိုလူရှူနေရတဲ့ဥယျနွေရဲ့ရင်ဘတ်မှာခြိုက်ဝင်လျက်ရှိပြီးမျက်လုံးများကလည်းမပွင့်တပွင့်ရှိနေလေတယ်။အသားရည်ခြောက်ခံပြီးပိန်လီနေတဲ့ဥယျနွေကိုကြည့်ပြီးဥမြအောင်ခေါင်းကိုခါရမ်းနေလေတယ်။ဥယျနွေရဲ့ညီမဒေါ်နူရီချန်ကဥမြအောင်မတိမတာအကဲခတ်ရင်မမောင်လက်ကိုမင်းငေါ်ပြလိုက်တယ်။ဘာဘီအဲ့ဒါကိုလေးရဲ့ဖိုးလေးပပနဲ့လည်းအရန်ခင်တယ်။ဥမြအောင်နဲ့စစ်တပ်ကနေနားယူခဲ့တဲ့ဒုဗိုလ်မှူးကြီးပေါ့။မမောင်လက်မိတ်ဆက်ပေးလိုက်တဲ့အခါမှာဒေါ်နိုရီချန်ကဥမြအောင်ကိုပြုံးပြလိုက်လေတယ်။ဆေးရုံပုံရင်ကောင်းမယ်ဗျာလူနာအချိန်လေးကစိုးရင်ရတယ်။ကျွန်တော်စားရေးပေးလိုက်မယ်။ဟုတ်ကဲ့ဆရာ။ဘာဘီပပောက်စီးုံတင်မို့လိုအပ်တာတွေပြင်ပေးပါအောင်မသွားဘူးဟာဥယျနွေရဲ့ဘေးမှာထိုင်နေတဲ့ဆရာဝန်ရဲ့လက်ကိုဆွဲကရုတ်တရက်ထထိုင်လိုက်တဲ့ဥယျနွေကြောင့်ဒေါ်နူရီချန်နဲ့မမောင်လက်တို့မှာထိုင်ရမှထပြေးလေတော့တယ်နေငါငါ့ကိုဘယ်လိုပို့မလို့လုံနေတာလဲဗျာလက်ကိုဆွဲကမျက်လုံးပြူပြီးစိုက်ကြည့်ရင်အမျိုးသမီးတယောက်ရဲ့အသံဖြင့်ပြောနေတဲ့ဥယျာဉ်တို့ကိုဆရာအောင်လေးကနားမလဲတဲ့ဟန်ဖြင့်ကြောင်ကြည့်နေလေတယ်
Nengu ngā mīni rā. Ngā gu bē mā pūzīyā mālū. Dīgāni bē mā mā tōābū. Nālē rā. Nengu bā tāpjē lāi mē. Siāo lī mā nāutū tōntuābī uyu nē lāgu atin swepē nīdīrē. Mālū bū. Nengu ngā tāpō jā nī rā. Bia, lū jā bā hūyā. ပိန်လီနေတဲ့ဥယျာဉ်နယ်လက်ကဆီယောင်လေးရဲ့လက်ကိုစုပ်ကင်ထားတယ်မှာတင်းကျပ်လွန်းသဖြင့်ဆီယောင်လေးရဲ့လက်ဖြံပေါ်မှာသူ့ရောင်မေလွှမ်းနေလေးပြီလှုပ်ပေးလိုက်ပါဦးမြောင်စီမှာဒီကြီးတဲ့အတန်ကိုကြားလိုက်ရတာနဲ့ဥယျာဉ်ကဥမြောင်ကိုတစ်ချက်လှမ်းကြည့်ပြီးရှာထုတ်ပြလိုက်တယ်မင်းကတော်တော်တပါးရင့်နေပြီပဲနင်းလာတော့ငါသိနေရဲ့ တိမှာဗောနင်းတယောက်ထဲမှာမဟုတ်တာဆရာောင်လေးကိုလှုပ်ပေးလိုက်ပါမလှုပ်ဘူးငါ့ကိုဒီကနေဖယ်ခိုင်းတဲ့ကောင်တွေကိုအသေးတက်ပြမလို့ကဲခေချောင်းပါဟုံးကြာနင်းနဲ့ငါနဲ့စကားပြောကြရအောင်မဆိုင်တဲ့သူတွေကိုလှုပ်ပေးလိုက်ပါနင်းနဲ့ပြောစရာမလိုဘူးမောင်မောင်လဲငါအတွက်စက်တာအစိမ့်လှုပ်ထားလား ဦးမြောင်ကလက်မနိုင်ကိုတစ်ချက်လှမ်းကြည့်လိုက်ပြီးနောက်စောပါသေးတယ်ကျွေးမှာပေါ့သူ့ကိုလှုပ်ပေးလိုက်ပါမြစ်တာနဲ့ပြောနေတာကိုလက်ခံပါငါ့ကိုမလေးစားတာကိုဘာမှမပြောဘူးငါပညာနဲ့ငါအထက်ဆရာတော်ကြီးတွေဆရာကြီးတွေရှိနေတာကိုနင်လည်းသိမှာပေါ့ဒီဘဝမှာတော့အခုလိုဖြစ်နေတာအဝေစီတွေကိုကျွမ်းပြန်ကြကျင်နေတာလားဟဟဟ နင်းကိုကြောက်လို့တော့မဟုတ်ဘူးဒီကောင်ကလှုပ်ပေးလိုက်မယ်ဟုတ်ကောင်နောက်တစ်ခါလာရဲလာကြည့်နင်းကိုအသေးတက်ပြတ်မယ်ဦးယူနော့ကဆရာောင်လေးရဲ့လက်ကိုလှုပ်ပေးလိုက်ပြီးစွတ်စွတ်ဆိုင်ကြည့်ကပြောလိုက်တဲ့ဖြင့်ဆရာောင်လေးမှာစေးအိတ်ကိုအမြန်ယူပြီးဖက်နှက်ပင်မစည်းနိုင်တော့ပဲအိမ်ပေါ်မှာပြေးစင်းလေးတော့တယ်အဲ့ဒီလိုလှုပ်ပါကွငါ့ဘက်ကိုလှဲကြည့်ပါဦး မကြည့်ဘူးငါ့ကိုမကြည့်ရလို့လားငါနင့်ကိုမြစ်တာထားပြီးတော့မေးမှာပါနင်စားချင်တာလဲကြွေးမှာမပူနဲ့ဒါပေမဲ့စားပြီးရင်တော့နင့်နေရာကိုပြန်ပြီးတော့မပြန်ဘူးငါ့ကိုမကြောက်ဘူးဗောနင့်ကိုဘာလို့ကြောက်ရမှာလဲကဲကဲမကြောက်ရင်လည်းငါမျက်နှာကိုအသေးချာစိုက်ကြည့်လေခုနတော့ငါလိုရှာထုတ်ပြပါလားနင်က ဘာလာလောက်တာလဲအဲ့ဒီစကားကိုငါမေးရမှာနင်ကအဲ့တယ်ငါအင်ရှင်နင်ကအင်ရှင်မဟုတ်ဘူးအင်ရှင်ကယူနော့နင်မားနေပြီနင်ကဘဝချားနေတဲ့သူငါတို့ကလူဘဝထဲမှာရှိနေကြတဲ့သူတွေနင်တို့အချင်းချင်းရိုင်းမင်းကြတယ်လို့ငါတို့လူသားအချင်းချင်းနဲ့တယောက်နဲ့တယောက်အကူအညီပေးနေကြတယ်ဒါတွေငါမသိဘူးကဲ ငါစမိမယ်နင့်နံပါတ်ဘာလို့လဲမပြောဘူးကောင်းကောင်းမင်းနေကောင်းကောင်းဖြစ်ပါနင့်နံပါတ်ဘာလို့လဲဟမ်အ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 မ
Amili. Siaro Girine, a tat siari. Umiao, no ma, you pat nidalo. Uyu nogale, Kanago, Pena, Jamie, or Dodar Jibi, Mielon Buga, Pima, Lumiao, Ginny, Lady. Let a quarto. Chosen. Melo Bane. อุยโนยะละช่องมาขွဲถอดตัวไปค้าหน้าผ่มาสู้สีอ่ะตะยอกๆช่องหนองท้าตะเกดุผิดนี่เลยเดกองๆเปียวลงมาไม่ได้บะซอกโซ่ฮะนกาตะช่องลงဝင်ไปไผ่แท้กะลีซาริโกไก่ซันอ่ามะลุจะบาเนเกซาเอาเนนองดิลောက်คันซาเนี่ยเนนဝင်มีปูกัดนี่แหละค้านากูมาบะลောက်คันซาเนี่ยมะเล Mabiohu.
高米，我表姐来家吧嘞。哎，找那个豆把娃子甩头上。啊！他也大片，见面我嘛只有代表，哎，把娃拿起腰带来，乌云那个几笔，长路热钱，没抽的呢，没下笔多啊。哎，那皮包嘛，身边家里的。给，这边我甩口喇叭。表嘛啦，没表啦。没打呢，没你了，没脾气呀。你呀，把你牛筋你了嘞。嗯，嗯，啊，老来呀，哎呦，地公老妹，妹妹呀，来没路养，老养嘛不会。我命啊，那个爱个朋友，这送的苦，哪有来来的？我命也来天嘛，巴拉的。这车叫面子，洗的鸡皮皮肉茶的，收着枪我面来着呢。我有那么面露面皮皮，脑都瘦眼，勇敢你里头的。有你嘞，不喂，你有臭茶皮皮，我阿妹妹阿伯呢，你有不都嘛拢没有？他我面了叫的啦，给，表，没那么不都嘞？没表好，没表人嘞，他里呢臭味没阿罗嘛不瓜。我想嘛，我命啊！我有那些高物，所以来比你差来个十八年哦，接受那片调查来历嘞。啊，哪里？你那边表还没露着，好不啦？表嘛啦？表吧没？表，我来呢。来表没没见呢？那么来表上呢，三呀半呀的有出窗看了没？表，奶奶们不走了。明天，好了啦，明天说了没嘛的没好，木呀嘛呀没明天。俺们没明天。高米，你也不嘛你呀嘞？你呀对嘛你有故意比如呀嘛不？我那有阿妈你呀，好比。见了什么没有？你也把别的二姑姑婆娃要开了嘞？刚才看一下，下边，慢点的。你来雇有那种米大叔，设备都快背不你了。你啥子呢？啥子变味了？没变乎？你也把别的没变样嘛嘞？好干哦，得钱你了。我有那个毛毛那个，三木的、五木的、几米，人就出边来的片，毛毛那嘛，太阳嘛差个，阿爸娃都比你了嘞。把皮肉带进来了，慢慢的。啊，你这厉害嘛！我有困不着没？低保的，我个徒弟哦，阿变老皮了，我有谁的？毛毛嘞？都表了，好了，丢了个。面那十月老的洗了的毛毛了嘛，我们也没来了，高年别来的。没呀，把路留下他来过。这那没对了吧？毛毛嘞，年纪呀，阿平伯家的这边我留下来，你哪个谁的？妈咪的，可累啊！没对路，妈咪的吧？都找门开妈没？没呀不，我个都哭啦啦。哎，妈妈嘞，没哭啦啦是不？好，好个，这那木木的表妹的吧？没呀，不露表皮了，哭啦啦嘞。我拉巧了的，亏那土鳖们。得对先，来开路，靠开了吧。好，嗯，嘿呀，毛毛嘞，嘿，过来，过来。毛毛嘞，我来对片，边抽烟，还边来点过来哦。没事呢，叫围着我，啊，边路啊，他出来家里嘞。大爷，查你人，我咩的，可里里姑子，俺姑来找妈妈嘞。你啥子拿来追没？
Sabian kunia go piama. Mayahu Lilu Domalu Mayahu Nani o piambuvi Nani de tipping oma. Jetta a saint charge will be Domama. Call me. I lo lo be Doma and Gina Mala. Neo, Nama nine holo. Quin lo lame. Nah, she de Niago. Mamma let Malazi Nero. Lying at the tummy. Mamma de Agudo, my ubane. Penny lobiamale. Orti doabu, dinero, a chame giro. Manapian lobiamla. Dinipian poopy. Nancy Ari. Nago, yaito me. Ha ha. Taro tida, eh. Hori a man, nene, a satwe, she needed to she alime. Ain't be my bionny as a gaman meow, neon pian biobiani, am hola. Hold eh. Kali mali. Do Bahama Maloban, eh? Do Wang Ao Jobby, Biobiani, ah. Naru, do come be in Bahama Maloba, oo. Dang, eh? Got him a sishila. Dem Giro, bully. Lama, what hell am I? Lama, me etching a walk. Men who chasing see what I like it. Okay, bully. Mamiade, a cool on my judy. Ninny, oh, yaw my dreamy. Ninkri, divisy. Nin ni ye kebi sura chao ngaru ti ang tuku ku lobya. Kule, mese ne chow yu tong yao totware a chema. Umiyama, pra loga da, pitare kri dai. Asa juyan to mamolago pinsen kailele. Na yu wakan a chama, kule yu tong yao, pian yao laja le. Umiyangle, a chain swam ni robe. We you know ya kana gurema shire mamya deya a do like ya and make be like dane. We you know ma tapien te chachavi kuile chadwa lirore. Go you know. Go you know. Go you know. Huh? Triya vila. Huh? Jano miao ma. Jano didem hola. Huh? No. No, Raja. Yabi, go you know the Yabi. Oh, am I? Go you know, see on Bobo Lojao. See on my good picket at Gazari, Bahaman Biojane. And she the Gaboma Changi needed Tonu Rijango, Umiyanga, Lampio Lady. Tuna Maro, go little than a gently on it at two. Umiyang, we you know do like Balare, Range Roba Galia, Home you do Udiga. ทั่วกว่าลากะดีรอเรปะกูမျိုးตัวยောက်ได้เฉยมาญาชินายจ่อๆชินิเลยบิกูเลนายูจิกูเลก็ก้าม้องเนี่ยมากาแดชโมมานายกูลั่นจิได้ดิจิตอลกะนั้นเลียมะก็นาวตัวเปลี่ยนล้วยหนีจาเลยพูเลปะนันนายทูบิเลอูเมียงก็ลั่นมานายกูจิบิ ရှင်းနိုင်23မိနစ်တန်းငယ်ပြောထားတဲ့နိုင်ကိစ္စလားဟုတ်တယ်ပိုလေကားဒက်ဘုတ်တွေကနိုင်နောက်ပြန်ရွေးနေကြတဲ့ကဖိုးလေးသတိထားမိပါတယ်ကားမောင်းတာအနောက်ရှက်ဖြစ်မှာဆိုလို့မပြောတာဟုတ်တယ်ပိုလေကျွန်တော်တို့နိုင်တွေလည်းနောက်ပြန်ရွေးပြီးတော့ချောင်းနိုင်စင်မိနစ်မှာရက်ကုန်ရပြီမောင်းမောင်းလည်းမင်းလောက်ခဲ့တဲ့အချိန်ကိုသူကအတိတ်အကြာမှတ်ထားပုံရတယ်ဟုတ်ဟုတ်ကဲ့ ถ้าเจ้าเมนูกูตริปี้นี่ล่ะเมนเนี่ยกว่าลั่นขยี้ตัวลูกอลีอ่อส่งมาซื้อเองเนี่ยตะเป็นจีริโอช่องอ่ะเด้มาผิดมานี่ตั้วมาซื้อเองเนาะต้อมมันยาเด้กว่าบาตาตู่ดาไม่ตู่ดาก็ไม่เปล่าหรอกถ้าใบแม้เมนเนี่ยไอ้ชื่อมาเตี่ยวๆก็ตีหลาป่าวเองใจบ่มล่ะไอ้นี่ลูกบอกว่าเตะๆชะๆต้อมมันไล่ไปกว่าโอเคป่ะพูลี ဘောမျိုးကိုကြော်လုံးပြီးကိုလေးတို့အရက်ဆူတောက်ခဲ့ကြတဲ့နေရာအရောက်မှာကားကိုရက်တန့်လိုက်ကမောင်မောင်လက်ပြတဲ့တက်ပင်အောင်မှာကြက်သားစင်းများကိုအသေးအချာချထားလိုက်ကြလေ။မမြတဲ့ကားပေါ်ဆင်းတော့နင့်နေရာကိုရောက်ပြီ။ငါကတိအတိုင်မောင်မောင်လက်ကိုတောင်းမှန်ခိုင်းမယ်။နင်လည်းမနှောက်ယှက်နဲ့တော့နင့်ကငါမြစ်တာပို့ပေးမယ်။ငါပြုခဲ့တဲ့ကုသိုလ်တွေကိုလည်းနင့်အတွက်အမျှပေးပါရယ်။မောင်မောင်လက်
tu nama itu kau bih tau malai. Lalu ciri keroz yang lalu jala. Okey boleh. Dahulu cewi ni dia mama lama, tapi anak tu tua bih, pasal tau tengah, mami ada yang tau malai liror eh. Tu kay mabe, tapi dahulu yang tu lusa tua aku tu leh leh. Jabi, tangai. Mereka ni jenis itu tiada cincin, nama kau itu kabel tak kain lagi. Okey boleh. Jono di belakang tapi mereka ada hal lah. Dah orang alam biasa buat mama le. Tu sejak mah pergi dah dah si, dah dah cuci lemah mati ya. Nauzu senjir mau kuah. Mah pilih lah mesuain le. Di ni aku mahu kengkak ni dah buat biro tau mah mau kuah. Okey boleh. Kabel tu lusung jauh bi suran eh, kau naupian lelai bi mountain lagi jali lor eh. Kuliha kanam mama desen naudu cilek dole, bahama tuja muhuye matu yaro bi. Tu dole, kuliru tengenjen leyau ye naik mianeh, kau dashboard naik maro, lassi cing tija tu lemian swabe, alu leyau juni jali lor teri.